မင်္ဂလာပါများ။ TV Young Time ရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါမယ်။ကျွန်တော်ကတော့ဆောင်းနေထပ်ပါ။တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ဒလမြေကူတရာစီမံကိန်းယခုနှစ်ကုန်တွင်50ရာခိုင်နှုန်း PCB ဆိုတဲ့သတင်း။ကိုဗစ်ကာလတွင်ရန်နာထားရသည့်စာကြည့်တိုက်ဒီပလိုမာသင်တန်းများပြန်လည်ဖွင့်လှစ်ပြီဆိုတဲ့သတင်း။နေ့စဉ်မိုးလေဝသသတင်းပါဝင်နိုင်ငံတကာသတင်းတစ်ခုမှာတော့ကျောင်းကျောင်းတဲ့ဆင်းလာကြသူများထူဆန်းတိုက်ဆိုင်စွာဘုံနောက်အကျိတ်ဖြစ်ပွားနေကြရဆိုတဲ့တွင်အဆရှိစိတ်ဝင်စားစရာတွေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။ဟုတ်ကဲ့ပါပထမအဆုံးတွေတွေဘုံအနေနဲ့ဒလမြေကူတရာစီမံကိန်းယခုနှစ်ကုန်တွင်50ရာခိုင်နှုန်း PCM ဆိုတဲ့တွင်ကိုတင်ဆက်ပေးကြပါရခင်ဗျာ။ရှမ်းကုန်တိုင်းဒေသကြီးလမ်းမတော်မြို့နယ်ဖုံးကြီးလမ်းနယ်ဒလမြို့နယ်ကမာကစင်ရက်ကွက်ဘုံမင်းရောင်လမ်းမကြီးကိုချိတ်ဆက်ဆောက်လုပ်နေတဲ့ကိုရီးယားမြန်မာချစ်ကြည်ရေးဒလမြေကူတရာစီမံကိန်းလုပ်ငန်းရဲ့50ရာခိုင်နှုန်းဟာဒီနှစ်ကုန်မှာ PCM မှာဖြစ်ပါတယ်။လက်ရှိတိဆောက်ရေးမှာရေလေတိုင်းဘိုးပိုင်အားလုံးပြီးသွားပါပြီ။အခုဆိုရင်ရန်ကုန်ဘက်ချမ်းရဲ့ချင်းကပ်လမ်းမှာလည်းရက်မကြီးတွေကိုလုံးထိုးတဲ့နေပညာအသုံးပြုပြီးတင်မှုလုပ်နေတာပါ။အဲ့ဒီလုပ်ငန်းတွေလုပ်နေတုန်းကလမ်းပိတ်တာတွေရှိနိုင်မှသေးတယ်။ဒီနှစ်ကုန်ရင်50ရာခိုင်နှုန်းပြီးမှာဖြစ်ပြီးတော့တရားတစ်ခုလုံးကတော့2023ခုနှစ်ကုန်ဒါမှမဟုတ်2024ခုနှစ်နှစ်ဆန်းပိုင်းမှာပြီးမှာဖြစ်တယ်လို့လည်းစောက်လွေဝင်ကြီးဌာနတာဝန်ရှိသူက YMG ကိုပြောပါတယ်။ဘိုးပိုင်အားလုံးပြီးသွားပြီ။ပိုင်ထိတ်အောင်ဆက်လုပ်နေတယ်။နော်ပိုင်ထိတ်အောင်တော့ဒါကကြီးအောင်ပဲကန်ချင်းကတရားဆိုရင်ကျွန်တော်တို့ subtractor ကြီးပြီးသွားပြီဆိုတာပေါ့။ subtractor ဆိုဒီမှာပိုင်ကြီးရဲ့ဘိုးပိုင်ကြီးရဲ့ပိုင်ကက်ဆိုတာကပိုင်ထိတ်လို့ပေါ့ပမာလို့ပြီးလို့ရှေရှပေါ့ရှာဆိုတိုင်ကြီးအားလုံးပြီးသွားပြီတိုင်ကြီးပြီးသွားတဲ့ကောင်တိုင်ပါလဲတခါပြီးနေပြီဘိုးကာတာလေးပြဖို့အတွက်ကိုကာတာကြီးရဲ့နေပိုင်ကြီးတွေကိုတော့ကျွန်တော်တို့ cross beam ဆိုတာဒီကန်လန်ပြပေါ့နော်ပမာလို့ဆိုတော့ကန်လန်ပြချုပ်သွားလဲပြီးသွားပြီ cross beam ပြီးသွားပြီ pier head လဲပြီးသွားပြီဆိုအဲ့ဒီချက်ကိုပဲချက်ကတရားမှာကျတော့ကျမကြီးတွေတင်ဖို့လုပ်နေပါတယ်ခင်ဗျာအရှိကာတာပေါ့ပိတ်ကားတယ်တစ်ခုကိုပိတ်ထားတယ်လောင်းချင်းပေါ့ကျွန်တော်တို့ဒီလောင်းချင်းဆိုနွန်ထိုးတဲ့ဤပညာပေါ့နော်နွန်ထိုးတဲ့ဤပညာအသုံးပြုပြီးတော့ကျမကြီးတင်ဖို့အတွက်ကိုအဲဒီလောင်းချင်းအားဤတွေကိုကျွန်တော်က trial assembly ဆိုနမူနာအရင်နမူနာကျွန်တော်တို့ကပေါ့ဟိုစင်ညာပေါ့နမူနာ frame ဤတွေကိုစင်ရတာပေါ့နော်ကောင်းချီ equipment ကြီးတော့ထုံးမဲ့ set ဒီကိုကျွန်တော်ဆင်းနေပါတယ်ဆင်းနေပြီးလို့ရှိရင်တော့ဒီမေလ20ရက်နေ့တော့ပိုင်လောက်ဆိုစပြီးတော့ရမနေစပြီးပြင်နိုင်တယ်လို့မှတ်ထားပါတယ်ဒါပေါ့ရန်ကုန်ပဲချမ်းချင်းကတရားပေါ့အဲဒါဆိုရင်တော့လမ်းတော့ကျွန်တော်တို့ကလိုရင်တော့ဟိုပြည်သူလုံးကအင်းရနေအကင်းရှိရေးအတွက်တော့လိုရင်တော့ပြရပါပေါ့ဒါပေမဲ့ရမနေတင်တာတော့ကျွန်တော်ကညမှာတင်မှာဖြစ်တဲ့အတွက်ကျန်တဲ့လေးဟိုအပ်တာပေါ့ဟိုအလောရပေါ့ညမှာဒီအန်ဒီကိအောင်ပဲဒီအန်ဒီကိအောင်ညမှာပဲကျွန်တော်တင်ရပါတယ်ခင်ဗျာ။ကမန်းတော့ကမန်းတော့50ရာခိုင်နှုန်းပြီးသွားပါပြီ။ကမန်းတော့50ရာခိုင်နှုန်းမိုင်းမှာပြီးပါမယ်။ဟို2023ခုနှစ်ကမိုင်းသို့မဟုတ် 2024 အာလီ 2024 January February ပေါ့။ 2023ခုနှစ်ကမိုင်းမှာပြီးအောင်တော့ကြိုးစားနေတာပေါ့နော်။ဒလမြေကူဒလစီမံကိန်းကို2019ခုနှစ်မေလကစတင်ဆောင်ရွက်ခဲ့တာဖြစ်ပြီးကိုဗစ်ကရောဂါကြောင့်တည်ဆောက်ရေးလုပ်ငန်းတွေကိုရပ်နားထားရကနေပြီးခဲ့တဲ့2021ခုနှစ်ဇွန်လမှာပြန်ပြီးတော့လုပ်ငန်းစတင်ခဲ့တာပါမြန်မာကိုရီးယားချစ်ကြည်ရေးဒလတရာကိုစောင့်လုပ်ရေးဝန်ကြီးဌာနဒလဦးစီးဌာနကတာဝန်ယူကြီးကြပ်တည်ဆောက်နေတာဖြစ်ပါတယ်ကိုရီးယားသမ္မတနိုင်ငံကချင်းငွေဒေါ်လာ159တရမ83တန်မြန်မာဘက်ကထည့်ဝင်ငွေဒေါ်လာ30တရမ34တန်စုစုပေါင်း188တရမ100တန်းနဲ့တိဆောက်နေတာပါတရားစုစုပေါင်းတရားအရှိအား1869မီတာရှိပြီး26တရမ5မီတာအကျယ်ရှိတဲ့လေးလံသောဘိုးပိုင်အုံမြင့်တန်ကူကွန်ကရစ်တန်မဏိကြိုးဆိုင်တရားမျိုးစားဖြစ်တယ်တရားဟာ85တန်ခန့်နိုင်ဝန်အားရှိမှာဖြစ်ပြီးရေလံကင်းလွန်အမြင့်ပေ49မီတာရှိမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ကိုဗစ်ကာလတွင်ရန်နာထားခဲ့ရသည့်စာကြည့်တိုက်ဒီပလိုမာသင်တန်းများပြန်လည်ဖွင့်လှစ်ပြီဆိုတဲ့သတင်းမှဖြစ်ပါတယ်။စာကြည့်တိုက်တွေဖွံ့ဖြိုးတိုးတက်ဖို့စာကြည့်တိုက်ပညာရှင်တွေထွန်းကားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စာကြည့်တိုက်ဒီပလိုမာသင်တန်းတွေကိုပြန်လည်ဖွင့်လှစ်သွားမှာဖြစ်တယ်လို့
တမိုင်းသူရိတနာနဲ့မြို့သားစာကြည့်တိုင်းများ OC ဌာနညွှန်ကြားမှုချုပ်ဦးအောင်မြင့်ကပြောပါရယ်အရင်ကစာကြည့်တိုက်ဒီပလိုမာသင်တန်းတွေပုံမှန်ဖွင့်ခဲ့ပြီးကိုဗစ်ကာလတွေမှာအကြောင်းမျိုးမျိုးကြောင့်ရန်နာခေရာကအခုချိန်မှာစာကြည့်တိုက်ဒီပလိုမာသင်တန်းတွေကိုပြန်လည်ဖွင့်လှစ်သွားမှာဖြစ်တယ်လို့လည်းညွှန်ကြားမှုချုပ်ဦးအောင်မြင့်ကအခုလိုပဲပြောပြပါရယ်တက်ပြီးပါပြီအဲ့ဒီကဘုရားရှင်ရဲ့ဘုရားတို့တက်ဖို့တရားရည်တရားရှင်တွေဟိုထောက်အားမှုတွေဆိုပြီးရည်ရည်နဲ့ကျတို့ဌာနမှာဟိုဒီပလိုမာသင်တန်းပေါ့နော်စာကြည့်တဲ့ဒီပလိုမာသင်တန်းကိုဒီနောက်အဖြစ်နဲ့ဒီနောက်ဖွင့်ခဲ့ပါတယ်အဲ့ဒါကလည်းကိုဗစ်ကာလမှာကြောင်ကြောင်ရောက်ကျတို့မဖွင့်နိုင်ခဲ့ဘူးပေါ့နော်အခုတော့ဒီကန်တိုရီဖွင့်မယ်ဆိုတဲ့ဒီဟာတဲ့မိသားစုနဲ့နေမှာပေါ့ကျတို့စာကြည့်တဲ့ခုလုံးမှာဒီပလိုမာသင်တန်းတွေပေါ့နော်ဟိုဖွင့်လို့လုပ်ရပါတယ်အဲ့ဒီဒီပလိုမာသင်တန်းကလည်းအရင်နဲ့မတူတဲ့ဟိုကတိကလည်းမျိုးပေါ့နော်ကာလအချိန်ကာလမျိုးပေါ့အချိန်ကတနည်းကွဲတနံပြည်ပြီးတော့မှဟိုတကယ်တက်တိုတွေမှာဖွင့်တဲ့ဒီပေါ်မှာကိုယ်ဒီတိုင်းတကယ်လားဟိုအချိန်ကြာရည်ကြီးဆိုပြီးတော့မှဖွင့်တော့မှဖြစ်ပါတယ်ပါရီယာအောင်တဲ့ကလေးတွေကဘာလို့လဲဆိုလို့ရှိရင်တက်တဲ့တက်တိုတွေမှာရှိတဲ့စာကြည့်တဲ့မှာမဟာသားတွေကိုဟိုဆက်တဲ့တရားဝင်ရဖို့ဆိုအဲ့လိုမျိုးလုပ်ထားပါတယ်အဲ့ဒါတော့အဲ့ဒါဆိုလည်းလောလောမှာတော့ဟိုရန်ကုန်နဲ့ဒီပြည်တော်မှာခုလိုမှတန်းနာနာလောလောချောက်တာ30ကျော်တော့ပေါ့နော်ကျွန်တော်ကလက်ခံကြရပေးမှာတော့30လောက်ပြီးတော့တက်ခံပြန်ပေးနိုင်မှုလို့တနည်းကိုယ်တိုင်မှာတန်းနာနေတဲ့ပုံစံတွေပါလေ။အဲ့တော့အဲ့ဒီအရင်ကတခြားစာရေးတိုက်ပေးတဲ့ပတ်သက်ပြီးတော့မှဟိုတင်ပြပေးတာလို့မလားရက်တို့တန်းနာလေးဟိုပို့နေတာတော့စာရေးတိုက်နဲ့ပတ်သက်တဲ့အစီအညာဟိုလေ့လာနေတဲ့ဟာတော့အဲ့ဒါတွေကပတ်တမ်းတူလေးလဲဆက်လက်ပြီးတော့ပုံပြီးတော့မှဒီ Asia Development Tool လေအခုပြန်လည်ဖွင့်လင်းမယ်စာကြည့်တိုက်ဒီပလိုမာသင်တန်းတွေဟာအချိန်ကာလတစ်နှစ်ခွဲသင်တန်းဖြစ်ပြီးတက်ရောက်ဖို့စည်ရင်ပေးထားတဲ့သင်တန်းသားတွေလည်းရှိနေပြီလို့လည်းဆိုပါရယ်အခုလာမယ့်မေလ12ရက်နေ့မှာစာကြည့်တိုက်ဒီပလိုမာသင်တန်းတွေကိုပြန်လည်ဖွင့်လင်းသွားမှာဖြစ်ပြီးဒီသင်တန်းမှာထူးချွန်သူတွေကိုတက်ဆိုင်ရာတက္ကသိုလ်မှာရှိတဲ့စာကြည့်တိုက်မာစတာတန်းတွေဆက်လက်တက်ရောက်နိုင်မှာဖြစ်တယ်လို့လည်းသိရှိရပါရယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့နေ့စဉ်မိုးလေဝသတရင်ုံတင်ဆက်ပေးပါမယ်ခင်ဗျာမိုးလေဝသနဲ့စရဗေဒဦးစီးဌာနကထုတ်ပြန်ထားတဲ့မေလ9ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့ရင်းနှီးဆက်စပ်လျက်ရှိသောဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းတို့တွင်ဖြစ်ပေါ်နေသောလေပြင်းများနဲ့ရဝန်သည်ဆက်လက်တည်ရှိနေပါသည်အဆိုပါလေပြင်းများနဲ့ရဝန်သည်အနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီး2022ခုနှစ်မေလ9ရက်နေ့ညနေပိုင်းတွင်မုန်တိုင်းငယ်ဖြစ်သူ၎င်း2022ခုနှစ်မေလ8ရက်နေ့ညနေပိုင်းတွင်ဆိုင်ကလုန်းမှုန်တိုင်းဖြစ်သူ၎င်းပုံမအားကောင်းလာနိုင်ပြီးအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားက2022ခုနှစ်မေလ10ရက်နေ့တွင်ဘင်္ဂလားပင်လယ်အော်အနောက်အလယ်ပိုင်းနှင့်ရင်းနှီးဆက်စပ်လျက်ရှိသောဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒိမြောက်ပိုင်းကမ်းလွန်ဩရိတအကမ်းခြေသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့တွင်တိမ်ထူထပ်နေပြီးကြံဘင်္ဂလားပင်လယ်အော်တွင်တိမ်အထင်အင့်ဖြစ်တော်နေပါသည်။ယနေ့ညနေထိခံမှန်းချက်ကတော့ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကနေသာတိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာအနှံ့အပြား၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာစိတ်စိတ်နေပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့တွင်နေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာပြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရွေမိုးကြီးနိုင်ပါတယ်။ရွာရင်ရွာနှုံ80ဖြစ်ပါတယ်။မြို့မပလယ်ပြင်အခြေအနေကတော့မြဝကျုံမော်ဗောဓမာကွေမိုးတနင်္သာရီကံရံတချောင်းနဲ့ကမ်းလွန်ပလယ်ပြင်တို့တွင်တစ်ခါတည်းမိုးတက်လေပြင်းများကျရောက်ပြီးလှိုင်းကြီးနိုင်ပါတယ်။ဘုဒ္ဓလေးပင်ကြစဉ်ရေပင်မြေပင်လေးသည်တနအိမ်35မိုင်မှမိုင်40အထိတိုက်ခိုက်နိုင်ပါသည်။ကြံညမပင်လယ်ပင်တွင်လှိုင်းအသင်တွေရှိပါမည်။လှိုင်းမြေမှာမြဝကျုံမော်မော်ဒမာကွေမွန်တနင်္သာရီကံရံတစ်ချောင်းနှင့်ကံလုံပင်လယ်ပင်တို့တွင်ရှစ်ပေမှ10ပေကန်နှင့်ရခိုင်ကံရံတစ်ချောင်းနှင့်ကံလုံပင်လယ်ပင်တို့တွင်9ပေမှ10ပေကန်ရှိနိုင်ပါသည်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြီးတော့မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကျဲကျဲမှနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းတို့ရှင်လင်းညက်နေတိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရင်ရှာနှုံ80ဖြစ်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်းတွက်ယနေ့ညနေတိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရင်ရွာနှုံးဖြစ်ပါတယ်။
မန်းလေးမြို့နယ်နေဒီဝိုက်တွင်ယနေ့ညနေအထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်ရွာရင်ရှာနှုန်း60ဖြစ်ပါရယ်ခင်ဗျာနောက်ဆုံးသတင်းဒီပုံနေနိုင်ငံတကာသတင်းတစ်ခုမှာတော့ကြောင်တစ်ကြောင်တည်းဆင်းလာကြသူများထူဆန်းတိုက်ဆိုင်စွာအုံနောက်အကျိတ်ဖြစ်ပွားနေကြရဆိုတဲ့သတင်းပဲဖြစ်ပါရယ်ခင်ဗျာမြို့ကြစီမျိုးရှိကြောင်တစ်ကြောင်တည်းကဆင်းခဲ့ကြသူတွေထဲကအယောက်တရာကျော်လောက်ဟာရှာပါတဲ့အုံနောက်အကျိတ်လက္ခဏာမျိုးခံစားနေရပါတယ်ဒီလိုထူဆန်းဖြစ်ရကိုစုံစမ်းစစ်ဆေးမှုများပြုလုပ်ထားပြီးယခုလနောက်ပိုင်းအတွင်းအဖြစ်သိရှိရဖို့မျှော်လင့်နေကြပါတယ် Broad Bridge မြို့နယ်ကိုလိုနီယာထပ်တန်းကျောင်းမှာ1989ခုနှစ်မှာဝဲရခဲ့တဲ့အယ်လူပီယာနိုဟာအဆိုပါကြောင်းနဲ့ပတ်သက်နေတဲ့သူအများအပြားအကျိတ်လက္ခဏာခံစားနေရကြောင်းသိရှိပြီးရနောက်ဒီကိစ္စကိုစတင်လေ့လာခဲ့ပါတယ်။လူပီယာနိုဟာ1999ခုနှစ်မှာအုံနောက်အကျိတ်တစ်ခုတွေ့ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ဩဂတ်လမှာအဆိုပါအထက်တန်းကျောင်းကိုပဲတက်ခဲ့တဲ့သူညီမနဲ့ဇနီးတို့ဟာလည်းအလားတူအကျိတ်မျိုးတွေ့ရှိခဲ့ကြပါတယ်။နောက်6လအကြာမှာတော့ညီမဖြစ်သူဟာလှည့်မြန်စွာကြီးထွားလာတတ်တဲ့Glioblastoma မှာအကျိတ်အဆင့်၄ဖြင့်တိတ်ဆုံးသွားခဲ့ပါတယ်။အဲဒီနောက်အနာတဝိုက်လေးလာခဲ့ရာအဆိုပါအထက်တန်းကျောင်းဆင်း15ရောက်မှာလဲအုံနောက်အကျိတ်ဖြစ်ပွားနေကြောင်းသိရှိလိုက်ရပါတယ်။ဒီကိစ္စကိုလူမှုကွန်ရက်မှာချပြခဲ့ရာတုံ့ပြန်မှုအများအပြားရရှိခဲ့ပါတယ်။လူမှုကွန်ရက်မှာတင်လိုက်တော့အုံနောက်အကျိတ်ရှိတယ်ဆိုပြီးလူတွေအများကြီးတုံ့ပြန်လာကြပါတယ်။ဒီလူတွေအကြောင်းမှတ်သားထားပြီးဆရာဆရာမတွေလည်းအိမ်အောင်တဲ့ဆုံးမတာတွေမိသားစုဝင်တွေထဲဆုံးမတာတွေကိုသိရှိခဲ့ပါတယ်အားလုံးကဒီကျောင်းကဆရာတွေပါပဲဒါကြောင့်အခုဆိုရင်ကျောင်းဆင်းနေတာမကပဲဆရာတွေဝန်ထမ်းတွေအားကစားဆရာတွေစားတော့ဆိုင်ဝန်ထမ်းတွေကျောင်းနဲ့ပတ်သက်တဲ့သူအားလုံးကိုရှာဖွေနေခဲ့ပါတယ်လို့ပြောပြပါတယ်အခုအချိန်ထိတော့လူဦးရေတသိန်းခန့်သာရှိတဲ့မြို့မှာကိုလိုနီယာအထက်တန်းကျောင်းနဲ့ပတ်သက်တဲ့လူတွေထဲကအုံနောက်အကျိတ်ရှိနေတဲ့ကျောင်းဆင်းတွင်နဲ့ဝန်ထမ်းပေါင်း118ဦးတွေ့ရှိထားပါတယ်ဒီလိုအုံနောက်အကျိတ်ဖြစ်နေတဲ့နှုံးကတာမန်ထက်အများကြီးပိုများနေတယ်လို့ကိစ္စပညာရှင်များကမှတ်ချက်ပြုလိုက်ပါတယ် Glion Blasto မှာအကျိတ်ကဖြစ်ခဲတဲ့ဖြစ်စဉ်ဖြစ်ပြီးလူတသိန်းမှာ9ရောက်တာဖြစ်လို့ရှိပါတယ်ပြဿနာကတော့အုံနောက်ကိစ္စဖြစ်ရတဲ့အကြောင်းရင်းတစ်ခုလုံးကိုမသိရှိရသေးတာပါပဲအဖြစ်နိုင်ဆုံးလို့ထင်တာကတော့တဲ့ရောင်ကြီးထိတွေ့မှုဖြစ်ပါတယ်လို့ကိုလံဗီယာမင်းမန်းတက္ကသိုလ်မှပတ်ဝန်းကျင်ကျန်းမာရေးသိပ္ပံပရော်ဖက်ဆာရက်ဂျီနာဆန်ဒလာကပြောကြားလိုက်ပါတယ်မြို့အာနာပိုင်များကဒီကိစ္စကိုစုံစမ်းစစ်ဆေးကြပေမဲ့အုံနောက်အကျိတ်ဖြစ်တယ်ဆိုတာကိုအကုန်လုံးကတရားဝင်စစ်ဆေးတာမျိုးပြုလုပ်ထားခြင်းမရှိသလိုတခုခုနဲ့ဆက်ဆက်ဖြစ်ပေါ်တယ်ဆိုတော့အထောက်ထားလဲမတွေ့ရှိရသေးပါဘူးဘိုဗရစ်မြို့တော်ဝန်ဂျွန်မတ်ကောမတ်ကကျောင်းတစ်ခွင်မှာစမ်းသပ်စစ်ဆေးခြင်းများပြုလုပ်နေပြီးကျန်းချိန်ပညာရှင်များနဲ့လေးလာသုံးသပ်လျက်ရှိကြောင်းလည်းဖြေကြားထားပါတယ်။ကျောင်းတွင်ကျောင်းပြင်တိုင်းမှာရှိတဲ့အခန်းတွေနေရာတွေကိုရေဒီယိုတက်ထုကြွရှာဖွေရေးဆက်တွေနဲ့စစ်ဆေးခဲ့ပါတယ်။ဧပြီ9ရက်နေ့ကစတင်ထားရှိကဧပြီ25ရက်နေ့မှာပြန်လည်ယူဆောင်ခဲ့ပါတယ်။အခန်းတွင်အခန်းပြင်မှကျန်းထောက်နေရာအားလုံးကိုလည်းဂမ်းမာရောင်ခြည်မီတာတွေနဲ့တိုင်းတာထားပါတယ်လို့မက်ကောမတ်ကဆိုပါတယ်။စစ်စီထားရရလက်တွေကိုမိလာလေလောက်မှာရရှိဖို့မျှော်မှန်းထားပြီးဒီတော့တွင်မှာတော့အာနာပိုင်တွေကအုံနောက်အကျိတ်ဝေဒနာခံစားရတဲ့လူတွေဆင်းရင်ပင်သွင်းနိုင်အောင်တရားဝင်အချက်လက်သိမ်းဆည်းလို့ရမစနစ်ကိုဖန်တီးနေကြပါတယ်။တောင်းဝင်ရှိသူများကဒီအချိန်တွင်မှာကျောင်းနယ်ဆက်လက်ဖွင့်လှစ်ဖို့ဘေးကင်းစိတ်ချရတယ်လို့မှာကြားထားပါတယ်ခင်ဗျာ။After I posted I have a brain tumor and I have a brain tumor and I saw glioblastoma is relatively uncommon it causes a brain cancer the best data I think is radiation exposure ဟုတ်ကဲ့ပါကုတင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်မှဖြစ်ပါတယ်ကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့စောင်းနှင်းထပ်ပါ